啊，你放得啦？ဟုတ်တယ်လေဒါက Redmi တွေကနောက်ဆုံးထွက်ထားတဲ့ official global Note 15လေး 边红哩？他说你包牌讲了嘞。 ဒီ Note 15ဖုန်းလေးကသူ့မှာကောင်းတဲ့ချက်တွေအားသာတဲ့အချက်တွေအများကြီးပဲ official global ဖြစ်တဲ့အတွက်ကြောင့်အမက2နှစ်တောင်ပေးထားတဲ့အပြင်6လအတွင်းမှာလည်းရှေ့မှန်နောက်မှန်ကွဲခဲ့လို့ရှိရင် free တစ်ချိန်ပြန်လဲပေးရလေ 啊，说我路那么那没奶奶路多少人不过身边不孬。 ဒါပေါ့ 早上啊，global 啊，都没有来啦。 မဟုတ်ဘူး Note 15ထဲမှာဆိုလို့ရှိရင် Note 15 Note 15 Pro Note 15 Pro Plus ဆိုပြီးတော့3မျိုးတောင်လာတာ 哇，买到不？ အဲ့ထဲမှာငါကြိုက်ဆုံးကတော့ Redmi Note 15 Pro Plus ပဲသူကအားသွင်းဝက်ကို100ဝက်သုံးပေးထားပြီး battery ampere မှာလည်း6500တောင်သုံးပေးထားတဲ့အပြင်ကင်မရာမှာလည်းငါတို့ main ကလေးရေးအချိန်200 megapixel ပါတယ်သုံးပေးထားတဲ့ CPU ကလည်း Snapdragon 7X Gen ဖို့ဖြစ်တဲ့အတွက်ကြောင့် game ဆော့ရင်လည်း share ပဲပြီးရင်သူ့ color လေးတွေအရင်လာတာပဲ ဘာရောင်လေးတွေလဲဈေးရရော အယောင်နေနဲ့က black ရယ် blue ရယ် mocha brown ရယ်ဆိုပြီး3ရောင်လာတယ်ပြီးတော့ဈေးနှုန်းလေးက RAM 512GB ကို19,900ပဲ official global ဖြစ်သွားတဲ့အတွက်ကြောင့်မလို့ fast color အတွင်းမှာဝယ်မယ်ဆိုရင် official running 2 year ပါတဲ့အပြင်၄နှစ်အတွင်းမှာ battery percent 80%အောက်ရောက်သွားမယ်ဆိုလို့ရှိရင် battery အစားထိုးပြန်လဲပေးအောင်ပါ2နှစ်အတွင်းမှာလည်းရှေ့မှန်နောက်မှန်ကွဲသွားခဲ့လို့ရှိရင်လည်း free ပြန်လဲပေးအောင်ပါ အဲ့ဆိုအခုဝယ်လို့ရပြီပေါ့ no မရသေးဘူးတစ်လပိုင်း16ရက်နေ့မှာစပြီးတော့ဝယ်လို့ရမှာအခုဒီဗီဒီယိုလေးကိုကြည့်နေကြတဲ့ချစ်ရတဲ့ customer လေးတို့လည်းမင်ခုပြောပြနေတဲ့ Redmi Note 15 series ကိုလိုချင်နေဆိုရင်တစ်လပိုင်း16ရက်နေ့ကနေစပြီးတော့မင်တို့ရဲ့ A1 Mobile and Electronics ဆိုင်မှာလာရောက်ဝယ်ယူအားပေးလို့ရပါပြီရှင်။